Santiago. Es verdad, ¿no? Es verdad, ¿no? Es verdad. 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 จ้องเสียซาบิพวารุဖြစ်သွားပါပြီ။ဆရာချုပ်တာတော့ဘီပါပဲဗျာ။1-3ပါဗျာ။จ้องเสีย ပါလေပြောလိပြောအဲ့ဒါဘာတဲ့ဒါလေးလိုက်ညွှန်နေပါလေဗျာမင်္ဂလာပါညှော်လင့်နေမယ်ကိုယ်ရင်မှာနားပါကိုယ်သူ့အကောင့်နံပါတ်ညှော်လင့်နေမယ်နော် ဒီကနေ့တော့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 
မခဘူးကိုရေ
ချင်းချင်းလေးဆိုင်လာခဲ့လေမေးပါလေကျ69ရောင်မြောက်တပည့်လေးကိုခိုင်းစားရတယ်ကျွန်တော်မခတ်တော့ဘူးဖို့စစ်ပါအမှတ်ကတော့အခုဒီဘွဲ့ကိုယနေ့ကြီးစုနေခက်ရှင်ပြိုင်ကစားနေတဲ့ဘွဲ့ကိုကြီးစုသူကတော့အားရစရာပါ6ယောက်ကြီးနေပါ9ယောက်ဖြစ်သွားပါပြီအဲ့တော့အဲ့ဒီလိုက်ဝင်ပြီ6ယောက်ဖြစ်လာပါပြီကွာအကေနဲ့ကိုရတာပါဟုတ်လားဗျာညာပြောပေါ့ကျေရှားပါပွဲလေးတွေကိုတော့တော်တော်ဟိုကိုစိတ်ကိုစားပြီးလဲလာပြီးတော့မရိုက်နိုင်ဘူးမြတ်ဟုတ်ပါရဲ့တက်ချင်းလေးတွေကောင်းလာပါတယ်ဗျာပါမလဲဆိုတော့ကိုရှမ်းပြည်တောင်ကြီးအေးဖုန်းနဲ့ကွင်းချင်းသွားပါတယ်9000နေဘူးသမဘွေးလေးတောင်းဆရာနေပါဦးโอเคกุ้ยท้ายงานนี่อาเป้นี่เด้เจซุติมาเด้ကျောင်းစရာတော့ရှင်းကတ်နေပါတယ်ဗျာအားထစ်ကတော့ live ဖြစ်နေပါတယ်ဗျာအားထစ် live လို့လူကြီးတက်လာပါတယ်ဗျာကြည့်ရှုသူအားရစရာဖြစ်သွားပါခင်ဗျာ17ရောက်ဒီဗီဒီယိုဖိုင်ကို YouTube ပေါ်တင်လိုက်လို့ကတော့ဒေါ်လာကိုတန်းနဲ့ချီရအောင်ကိုလည်း live တိတ်မလွင်ရဘူး live လွင်တဲ့လူတွေကတဲ့တာမဟုတ်ဘူး live ပုံမှာစကားကြီးပဲများနေတာ live မလွင်ရဘူးတကြုံနေလွင်တာကြောက်ကြောက်နဲ့လွင်နေရတာကို့ကကွိုင်ရှာမှာဖြစ်လို့ကောင်းပါလေခင်ဗျာကောင်းကြောင်းစရာအာတပတ်လဲသွားတာလူကြီးပြန်ရောက်သွားတယ်အတန်ခုမှတည်တယ်တဲ့ဟုတ်တယ်ကိုကြီးအတန်ကတော့ကျွန်တော်ဝါနဲ့နည်းနည်းဆင်တယ်လीအခုနာမည်ကြီးနေတယ်ဝေလာတို့ပေါ့နဲ့အတန်ပူကေကတော့နည်းနည်းတူတယ်ဟုတ်တယ်ကိုကြီးလိုက်လွှင့်ပေးမဆဲပါဘူးကျွန်တော်တို့ကတော့မဆဲပါဘူးကွာချစ်ချစ်တယ်လေသိရမလားချက်ဖာကြီးကတော့ခွတ်တယ်ခင်ဗျာခွတ်တယ်
တို့က5000 5000 ကျေကိုရှော်သွားပြီးတော့2000 2000 ကျေကိုအသေးခန့်နေတယ်ခင်ဗျာမင်းသားကြီးမခတ်ဘူးခင်ဗျာเจ้าเสียเหน่วะไปเปียเจ้าเสียเยปี้ลาพี่ตอดเลยเนี่ยตองจีอากะดากวยตองจีกวยอ่ะတော့ก้าวเลยเนี่ยไฟโห่ไฟโห่ไฟโห่น้าเมียกูป่วยเส้นนี่อ่ะแม้ไม่ทันยะได้อูครับเนี่ยเดี๋ยวจะเข้าไปเลยเดี๋ยวเข้าไปเลยไล่เลยๆไปดอกกูอ่ะ3000 3000นี่ขับไปอ่ะไล่กอกไปอ่ะเต็นน่ะเมย์อ่ะโหอ่ะมาโร่อ่ะแล้วเราเต็นน่ะเมย์อ่ะนี่ไงมาเมียเมตามาซ่อตรงอ่ะတော့เสียมาอีเด้กูอ่ะบาอะเต็นน่ะแม่ไม่ติดเตือกว่าเห็นได้เลยแจ็ดตีว่ะตีว่ะแจ็ดแจ็ดตาขึ้นได้ใช่มั้ยฮะไม่ว่าเห็นได้จ้องเต็นน่ะแม่อ่ะบาเลยฮะฉันก็เต็นน่ะแม่บาเลยกองเปียดูกองเปียดูแหละไอ้ป่ะมากจ้องเสียไหนวะบาเลย